ဝင်းရှိုရီဟနာရီတပီလုံးကလူသူလက်နက်စားနိုင်ခါအကုန်ပုံပေါ်ပြီးရခိုင်မှာစစ်တိုက်နေတဲ့ချိန်အင်းကြီးယူရီးယားမှာလျှက်ဝက်စီးရင်ကြီးလာကန်တစ်ခုကျင်းပနေပါတယ်ယူရီးယားပြင်ပြက်သရီယာဇာနဲ့စီးရတက်မှုတွေတွဲဆုံကြတဲ့ဒီကြီးလာကန်မှာကျူကျော်စစ်စင်နွဲဖို့စစ်ပြွာတစ်ခုရေးဆွဲနေတာဖြစ်ပါတယ်ဒီစစ်ပြွာအရယူရီးယားအရှိဖြစ်တက်မှတ်တစ်ခုဖွဲ့စည်းပြီးဟန်နာရီရဲ့အဓိကကုန်သွယ်ရေးမြို့တွေကိုအလင်းမြန်တိုက်ခိုက်သိမ်းယူမှာဖြစ်ပါတယ်ရခိုင်မှာအကြဆုံးများပြားနဲ့စစ်ပန့်လာတဲ့ဟန်နာရီတက်စစ်ပွဲကြောင့်ပြည်ထောင်စုနိုင်ငံရှာပမှုကိုရင်ဆိုင်လာရတဲ့တိုင်းပြည်တစ်ခုဟာဘလို့မှတံပြန်တက်ခွက်ဖော်နိုင်စွမ်းမရှိပါဘူး။ဒါကြောင့်ဒီရှေ့ပြတ်တဲ့ကစီးရရရေးပါတဲ့နေမြေအတော်များများကိုထိန်းချုပ်နိုင်မယ်ဆိုရင်မြို့တော်မှာကြံခဲ့တဲ့ယူရီးယားနောက်ချက်တက်မာတွေအတွက်ဟန်နာရီကိုသိမ်းမဲ့ဒုတိယခြေလန်းကပိုပြီးလွယ်ကူသွားမှာဖြစ်ပါတယ်။ဆိုတော့ဟန်နာရီယူရီးယားစစ်ပွဲဖြစ်ရတဲ့အခြေခံကြတဲ့အချက်လက်တွေကဘာတွေဖြစ်မလဲလေ့လာကြည့်အောင်ဗျာ။ယူရီးယားစစ်ပစ်စစ်တန်ကင်းလို့ပြီးစားနိုင်ငံပေါ်များကနိုင်ငံခြားနဲ့ကုန်ကူးသွန်းရောင်းဝယ်မှုအလွန်ဖွံ့ဖြိုးတဲ့နိုင်ငံဖြစ်ပါတယ်။ယူရီးယားငွေရှာကောင်းတဲ့ပင်လယ်စိတ်ကမ်းမြို့အများပြားတိစောက်ထားပေမဲ့သူပိုင်ဆိုင်ထားတဲ့လမ်းကြောင်းဟာအနောက်နိုင်ငံတွေရဲ့အဓိကဝယ်လိုအပ်ဖြစ်တဲ့အိန္ဒိယဟင်းကပ်အမွေးကြိုင်တွေကိုရောင်းဝယ်တဲ့နေရာမှာဟန်နာရီအဓိကပြိုင်မဖြစ်ပါနဲ့ယူရီးယားနေနဲ့ကုန်းလမ်းအပြင်နဲ့တကွေးတစ်ပိုက်ကြီးတောင်းနေရသလိုရေချောင်းအပြင်နဲ့ဟန်နာရီနေမြေတွေကိုကွေ့ကွင်းသွားရတဲ့အတွက်အမျက်စွန်းနေပါနေပါတယ်နောက်ပြီးနိုင်ငံရဲ့ခြားကကုန်သင်းမောတွေကလည်းတဆင့်ခံတဲ့ယူရီးယားမှာဝယ်မဲ့အစားကုန်သွယ်ရေးလမ်းကြောင်းမှာအချက်ချကြတဲ့တန်လျင်ဒလမော်လမြန်ဒဝဲစတဲ့ဟန်နာရီစိတ်ကမ်းမြို့တွေမှာပို့ပြီးကန့်ကတ်တာဖြစ်ပါတယ်။ဒကာယံပါကြီးပြတ်သုံးသွားပြီးတဲ့နောက်ချင်းချင်းတိုက်ပွဲတွေဖြစ်ကြပြီးစစ်မီးတောက်လောင်နေတဲ့အတွက်အင်အားပြုံးတိတဲ့ဒီနယ်မြေတွေကစစ်ကောင်းဆောင်တွေဟာနိုင်ငံရေးချက်ကကုံတွေရဲ့လက်နက်ထောက်ပံ့နဲ့စနစ်ကျဖွဲ့စည်းထားတဲ့ယူရီးယားတပ်ကိုဘလို့မှခုခံနိုင်မှုအခြေအနေမရှိပါဘူး။ဒါကြောင့်ယူရီးယားပြင်ပြည်ထရေးရာဇာကဟန်တာရီနယ်မြေတွေမှာကျူတင်စိတ်ဝင်ထားတဲ့သေချိုတွေနဲ့ပူးပေါင်းပြီးအခုကျူးကျော်စစ်ကိုဆင်နွှဲတော့မှာဖြစ်ပါတယ်။ဒီနေရာမှာယူရီးယားတပ်တွေရဲ့အဓိကစီးရင်ရီမှန်းချက်ဟာနယ်မြေချင်းဆက်ဆက်နေတဲ့တနင်္သာရီကမ်းရိုးတန်းဒေသကိုအလင်းမြန်တိုက်ခိုက်သိမ်းယူပြီးချေကိုခိုင်မာရယူကဟန်တာရီကိုဆက်လက်တိုက်ခိုက်ဖို့ပဲဖြစ်ပါတယ်။ဒီစစ်စင်ရေးကိုယူရီးယားပြင်တက်တော်ရဲ့တိုက်တန်းစစ်ဦးစီးနှုတ်ဖြစ်တဲ့တမိန်ကမ်ဘူရီနဲ့တမိန်ဒေါ်တကတို့ကဦးစီးမှာဖြစ်ပြီးတိုက်စစ်200စစ်မြင့်1000စစ်သည်ရဲ့6000ကိုတုံးဆွဲမှာဖြစ်ပါတယ်။တရှိုရီရဲ့ပြေးပို့တဲ့သတင်းရဟန်တာရီရဲ့နေဆက်ခတ်တက်မျိုးတွေထဲမှာရဲမှန်ရအများအပြားစုပွက်ထားတာဟာဗညာဦးရဲ့မော်လမြိုင်ခတ်တက်မျိုးသာဖြစ်ပြီးကြံမျိုးတွေမှာကမျိုးစောက်တဲ့အနှဲငယ်သာရှိတဲ့အတွက်ဒီလက်တပြထိုးစစ်မှာချက်ကင်းလက်ကင်းသာပြီးစစ်ကိုအလင်းမြန်ပြေးပို့နိုင်တဲ့ဒဝဲကိုတိုက်ခိုက်မှာဖြစ်ပါတယ်ဆိုတော့ဘွဲစီကိုသွားလိုက်အောင်ဗျာတမိန်ကံဘူရီနဲ့တမိန်ဒေါ်ဒကခေါင်းဆောင်နဲ့ယူရီးယားတပ်တွေနေဆက်ကိုဖျက်ချော်ပြီးအင်အားအလုံးရင်းနဲ့ဒဝဲကိုတိုက်ပါတယ်ဒဝဲမျိုးစားဟန်နာရီရဲ့ခန်းစစ်ဗျူဟာတိုင်းချက်ချင်းတပ်တွေကိုနှုတ်ယူပြီးမော်လမြိုင်မျိုးစားရဲ့တပ်တွေထောက်ကူပေးဖို့မဲ့ရေးကိုတက်ဆုပ်ကနန်းတော်ကိုသတင်းပို့ပါတယ်ယူရီးယားကျွတ်ကျွတ်လာတဲ့ယူရီးယားရဲ့ထိုးစစ်ကိုခုခံဖို့ဟန်နာရီနန်းတော်မှာဗီယက်နမ်ခေါင်းဆောင်နဲ့တိုက်တန်းစစ်ဦးစီးတွေဗရင်စီအခါစားဝင်ကြပါပြီတွင်ရွှေတိအနေနဲ့ကုလိုတီပါစော်ကားလာတဲ့မျိုးကိုချက်ချင်းတုတ်ပန်သွားဖို့ဆန္ဒရှိပေမဲ့အကောင်စစ်ပွဲမှာကြာဆုံးများပြတဲ့အပြင်စစ်ပွဲကြီးတစ်ခုစတင်ဖို့စားနိုင်ခါမလုံလောက်မှုကကြီးမားတဲ့ဟန်တာတစ်ခုဖြစ်နေပါတယ်။ဒါမှမဟုတ်ကုလတန်းတပိုင်းရဲ့ကျူးကျော်ရဆမှုကိုငြိမ်းခံနေမှာမဟုတ်တဲ့အတွက်တံပြန်တိုက်ခိုက်ဖို့ပြင်အောင်နဲ့စစ်မြေပြင်ခြေနေတွေကိုဆွံ့နှွေတိုက်မြှင့်ပါတယ်။တပိရှိတိအဒီကလာတွေမှာစစ်ပွဲကိုအကြီးအကျယ်ဆင်နွှဲခဲ့ပေမဲ့နေမြအပြင်တောင်ကူဟန်တာတို့ပြည်နဲ့ရခိုင်နေမြတွေကိုသာအပိုင်စားတဲ့ဗရေဒရစ်စစ်ဘရင်သာဖြစ်ပါတယ်။တပိရှိတိအပိုင်ကိုတစ်ခါချင်းပေါ်ပြခဲ့တဲ့အတွက်ပြန်ပေါင်းပြောရမယ်ဆိုရင်တက္ကရီ910ခုနဲ့အပိုင်ချာနေမြပိုင်ဆိုင်မှုရမြန်မာပြည်ထပိုင်းစကိုင်းမှာစီသူကျော်တင်အင်းဝါမှာမိုးပြေနရပတိနဲ့ရှမ်းပြည်မှာမွန်းညင်းစော်ဘွားတို့ထိမ့်ချုပ်နေတဲ့ကာလဖြစ်ပါတယ်။ဆိုတော့ဒပင်ရွှေတိဘလို့တုံ့ပြန်မှာပါလဲ။တမ်းပြည်အချင်းကြီးရစစ်ပွဲကြီးစတင်မှုအစဉ်အသင့်မဖြစ်ပေမဲ့ဘင်းအောင်အစီမံရဒပင်ရွှေတိကဟန်တာရီရေတက်နဲ့ကုန်းတက်တွေကိုဒဝဲကိုစီလွတ်မှာဖြစ်ပါတယ်။ဘင်းတော်ဝင်ရေတက်ကိုမုံတမစာဆော့လကွန်းရင်ကဥဆောင်မှာဖြစ်ပြီးစစ်တိုက်လေကြီး100စစ်လေငယ်300နဲ့ရေတက်သားပေါင်း4000ပေါင်းပါတယ်။ကုန်းတက်မှာမလမြမျိုးစားပညာဦးရင်းမျိုးစားမင်းရဲ့သိင်ကရာတမိန်အစုတ်တမိန်လဝန်တမိန်တိုက်ကလာတမိန်စစ်တောင်းတမိန်လကွန်းပြီတမိန်ကျန်းတို့တမှုရှိဦးကဦးစီးပြီးတိုက်စင်200စစ်မြင့်2000စစ်သေးရဲ့8000ပေါင်ပါတယ်ရွှေရီကုလိုတက်တွေစစ်လို့ချောင်းကိုတချို့တွေသတင်းပေးပို့တဲ့အတွက်ယူရီးယားတက်တွေတဝဲကနေချက်ချင်းစုပ်ပြီးတောင်ပပုံတနေ့နာရီဘက်ကိုပြေးပါတယ်အန္တရာယ်ကအပြင်ချစ်တက်လာတဲ့ဆောလကွန်းအိမ်နဲ့ပညာဦးရဲ့တက်တွေတဝဲကိုအပြလွဲတကူတိမ့်ပိုက်ကယူရီးယားတက်တွေစခန်းချတဲ့တောင်ပပုံကိုလိုက်တိုက်ဖို့ပြင်ပါတယ်တောင်ပပုံမှာခါစစ်အပြစ်နဲ့အထိုင်ချထားတဲ့ယူရီးယားတက်တွေအနေနဲ့ဒီနေရာသူတို့စစ်မတိုက်ခင်ကတည်းကကျွတ်တင်လေလာထားတဲ့မြေနေသားဖြစ်ပါတယ်ဒါကြောင့်ရဲမတွေစစ်သေးကြစေဖို့ဒီတိုက်ပွဲမှာခါစစ်နဲ့မတိုက်ပဲထွက်တိုက်မှာဖြစ်ပါတယ်နှစ်ဖက်တက်တွေထိတဲ့ရင်ဆိုင်ကြတဲ့အခါယူရီးယားစစ်ဗိုလ်ချုပ်ဖြစ်တဲ့တမိန်ကမ်ဘူရီကရှေ့ဆုံးကနေရာယူပြီးတူလာတိုက်တုံးကတဝဲမျိုးစားထွက်ပြေးတာကိုလက်ခံထားရတဲ့ရင်းမျိုးစားမင်းရဲ့တိမ့်ခရာကိုစစ်နဲ့အတင်းဝင်တိုက်ပါတယ်နီဂါတိုက်ပွဲအချိန်တော်ကြာဖြစ်တဲ့အတွက်ရန်သာရီရောယူရီးယားပါအကြဆုံးအလွန်ထူထပ်ပါတယ်။မင်းရဲ့သိခရအနေနဲ့အခုလိုသူစီရွေးပြီးလာတိုင်မှန်သိတဲ့အတွက်စင်ကိုချွတ်ဝင်ပြီးအတင်းခေါင်းတဲ့ကပြေးတိုက်ပါတယ်။စီဦးစင်းနေအောင်အချိန်တော်ကြာစီးကျင်ထုတ်ပြတဲ့အထိ
နိုင်ရှုံးကမထွက်မလာပေမဲ့စင်စည်းလုံးကတော့ဒဏ်ရာတကြွတွေရပြီးအတော်အထိနားလည်ပါပြီ။အခုလိုမေယာသင်္ကေယနဲ့သမိန်ကံပူရီစီးကျင်ထိုးနေသလိုအခြားတစ်ဖက်မှာလည်းဟန်သာရီတမူဝန်မျိုးစားသမိန်တန်လိုက်နဲ့ယိုရီယာဘက်ကအောက်ပြဲလကုံးအိမ်တို့ထိတ်တိုက်တွေ့နေကြပါလေ။ရာဆဆယိုရီယာကလာတိုက်ရလားလို့အမျက်ထွက်ပြီးမေယာသင်္ကေယကဒေါသရကြီးဒလဆက်တိုက်ရကနောက်ဆုံးစင်ဘောကထိုးချက်လှန့်ချက်အောက်မှာသမိန်ကံပူရီဒဏ်ရာအပြင်းထန်ရသွားပါလေ။ဒေါ်နဲ့နောက်ဆုံးအခွင့်မသားတဲ့အတွက်တမိန်ကံပူရီစင်ပေါ်ကနေခုံဆင်းပြီးမြင်းနဲ့ကိုလိုယုံပြီးထွက်ပြေးပါတယ်။အခြားတစ်ဖက်ကစီဂျင်ထိုးဘွဲမှာတမိန်တန်လိုက်ကဆင်စီအလွန်ရဲတဲ့အတွက်ဘုံထနေတဲ့တိုက်စင်ကိုစီးပြီးဝင်တိုက်တာဖြစ်ပါတယ်။တိုက်စင်ချင်းရှင်တဲ့နေရာမှာယူရီယာဘက်ကအောက်ပြက်လောဝိုင်းစီးရဲ့ဆင်ကတမိန်တန်လိုက်စီးတဲ့တိုက်စင်ကရတဲ့မုံနှံ့ကိုမခံနိုင်တဲ့အတွက်ခေါင်းတဲမခံပဲအတင်းပြေးပါတယ်။နောက်ကတမိန်တန်လိုက်ကဆင်နဲ့အတင်းချုံ့ဝင်ပြီးလိုက်တဲ့အတွက်အောက်ပြက်လကွန်းရဲ့ဆင်အစွဲထိုးခံရကတုံးနဲ့လဲပြီးနောက်ဆုံးအဖမ်းခံရပါတယ်။စီဂျင်ထိုးဘွဲမှာစဦးစီးတွေရှုံးသွားတဲ့အခါယူရီယာတွေဆက်မတိုက်ကြတော့ပဲထွက်ပြေးကြတဲ့အတွက်အခုတိုက်ပွဲမှာဟန်သာရီဘက်ကနေနိုင်ရပြီးအောက်ပြက်လကွန်းရင်အပါအဝင်စင်မြင့်တုံ့ပန်းများပြားရရှိပါတယ်။တောင်ပေါ်ပုံတိုက်ပွဲမှာဟန်သာရီတွေနိုင်ရကြောင်းသိရတဲ့အတွက်ဘင်ရွှေထီးကချက်ချင်းဆက်သားလို့ပြီးယူရီယာတွေနောက်ကိုမလိုက်ဖို့နေပြည်တော်ကိုတန့်ပြန်လာခဲ့ဖို့မိန့်ပေးပါတယ်။အကြောင်းကတော့ဘင်ရွှေထီးနဲ့ဘင်းတော်ဆွဲတဲ့စစ်ပြူအရာဆန်းနိုင်ခါမလုံလောက်တဲ့အတွက်အင်အားလုံးကြီးနဲ့တိုက်ပွဲကိုအမြန်တိုက်ပြီးယူရီယာရဲ့ထိုးစစ်ကိုရပ်တန့်မှာဖြစ်ပါတယ်။နေဇာကမျိုးဆောင်တက်တွေကိုအင်အားဖြည့်တင်းပြီးနန်းတော်ကိုပြောင်းရတဲ့အခါတပင်ရွှေထီးကဒီတပ်ပေါ်မှာရိုးရိုးချွန်းချွန်းလက်ဆွမ်းပြသွားခဲ့တဲ့တပ်မှုရဲမှတ်တွေကိုဘွေရလူတွေပေးသနာပြီးမြို့ရွာတွေချိမြင်ပါတယ်။ဒီညမှာတဆက်တဲ့သမိုင်းမှာတပင်ရွှေထီးအကြောင်းကိုဗတ်တန်တဲ့နေရာမှာယူရီယာကိုပထမဆုံးအချိန်တိုက်ခိုက်သိမ်းယူတဲ့ဗရေသရစ်ဘရင်ဖြစ်ဖော်ပြထားတာကိုတွေ့ရပါတယ်။နန်းကြီးလာကမှာတပင်ရွှေထီးစုတော်လက်တော်တွေချိမြင်ပြီးတဲ့နောက်အခုလိုမိန်ကြပါတယ်။ယူရီယာဘရင်ဗျာသရီရာဇာသည်ငိုင်းနိုင်ငံတော်ဆွန်ဖျားကိုစတဲ့ရေးထိပါလာပြီ။ယခုတိုင်းငိမ့်ခံပါလျင်နောက်တစ်ချိန်ယူရီယာများထိပလာမိအရေးကိုမြင်တော်မူမိသည်တို့ဖြင့်ယူရီယာဘီကိုရှွတ်တတော်ရောက်တိမ့်ပိုက်မှသိမိမဟုတ်လားအမိန်တော်အတိုင်းသိမျက်လာကြောင်းပါဗျာယူရီယာနိုင်ငံသည်အရှင်ပိုင်ဆိုးတဲ့နိုင်ငံတော်နှင့်မြေကြီးတစ်ဆက်တည်းရှိသောကြောင့်ချစ်တတ်ရန်လဲခက်ခဲမိမဟုတ်ပါတောထက်တဲ့တောင်ထက်တဲ့စီးပိတ်နေတော်လဲအင်ကြီးအားကြီးနဲ့ချစ်တတ်တော်မူလျင်ထိုတော်တော်များမှဘာမှရစ်ထားလို့မြင်မဟုတ်ကြောင်းပါဗျာရှင့်မြမရာဇဝင်အစစ်ဆက်များမှလဲယူရီယာတို့ဘေးမင်းမြတ်ကိုယ်တိုင်ချစ်တတ်တိုက်ခိုက်ဘူးသူ၍မကြဘူးပါမြန်မာနိုင်ငံ၏အောင်လံအောက်သို့ယူရီယာနိုင်ငံရောက်ဖို့သူမကြဘူးပါ။ယခုကရှေ့ဖုံးတော်ထူးချွန်သားလွန်သောအဂရစ်မင်းကြီးဖြစ်တော်မူရမှာလွန်စွာတင့်တော်လာပါသည်။နောင်လာဆင်ဆက်သမိုင်းရာဇဝင်မှာထင်ရှားရန်အချက်တစ်ခုဖြစ်ပါသည်။ယူရီယာတို့ချီတော်မူရအရင်မှာဘုဘာစင်မြင့်ခက်ခဲမှုမရှိကြောင်းမှာအလိုရှိတိုင်းပြည့်စုံနိုင်ပါသည်။ဘုဘာစင်မြင့်အများစားသောရန်ရိတ်ခါအတွက်စိုးရိမ်ရန်လိုအပ်ပါသည်။ယူရီယာပြည်ဆိုသည်မှာချောင်းမြောင်တန်တန်တောတောင်ထက်ထက်ပိတ်ဆို့ကာစီးတဲ့ရှိသောကြောင့်ယူရီယာတို့ရောက်တော်မူလျင်နိုင်ငံတော်တို့ပြန်၍စားရိတ်ခါယူရန်လွန်စွာကြက်တဲလာကြောင်းမှာဟန်သာရီကရေချောင်းအဖြစ်နဲ့တောရန်ခက်ခဲလာပါသည်။ဝေလံသောနိုင်ငံသွင်းတို့ချီတက်ရန်မှာစစ်ရိတ်ခါမှာလွန်စွာအရေးကြီးလာပါသည်ဗျာ။အခုလိုဘင်းအောင်ရှောက်တဲ့နောက်ကတပင်ရွှေထီးကတင်းတော်တဲ့အတိုင်းစီစဉ်လေးလို့မိန့်ကဘင်းအောင်ကိုအရေးကုန်လွှဲတော်မူပါတယ်။ဘင်းအောင်ဟာစစ်တောင်းမုဒမမော်လမြိုင်ရေးမြိတ်စတဲ့မျိုးစားတွေကိုစင့်ခေါ်ပြီးယူရီယာနယ်စပ်တွေမှာစံစပါစီစားစရှိတဲ့စစ်ရိတ်ခါတွေနဲ့စင်မြင့်လက်နက်ခဲယံတွေကိုကြိုတင်ပို့ဆောင်ထားဖို့နယ်စပ်ခတ်တမ်းမြို့တွေမှာစံစပါတိုးဆိုင်ဖို့စီစဉ်နေပါတယ်။ဒီနေရာမှာနယ်စပ်ကြီးရွာတွေကိုဘင်းအောင်ကယူရီယာနယ်စပ်တီတိုးပြီးစိုက်ဖို့အမိန့်ပေးထားတာကိုတွေ့ရပါတယ်။စစ်ဘော်တဲ့ဆန်နေခါအသိမ့်ဖြစ်တဲ့အခါတပ်မကြီး25ခုဖြစ်ဖွဲ့စည်းပါလေ။ရှေ့ပြတပ်ဖွဲ့တွေအဖြစ်ဘင်းနောင်ဦးစီးတဲ့တပ်မ12ခုတပင်ရွှေထီးရဲ့ပြမတက်နယ်ပြည်ပြင်းကအထိုင်းတော်ကြီးသရိုးဓမ္မရာဇာဦးစီးတဲ့နောက်ချံ12တပ်တွေပဲဖြစ်ပါတယ်။ဘင်းနောင်ဦးစီးတဲ့ရှေ့ပြတပ်မှာတွင့်ရာဇာတွင့်ယောဒာတွင့်ဗလာတွင့်ကျော်သူတောင်ပုံစားစောပရရေးမြူစားမင်းရသိန့်ခရဝင်းမြူစားတမိန်တန်လိုက်တိုက်ကလားစားတမိန်ဇော်ဂရိတ်ဇေယစားတမိန်ပြန်စစ်တောင်းစာတမိန်ရဲတင်ရန်မုဒမစာဆောလိုကိန်းတို့ပါဝင်ပြီးတိုက်စစ်200စစ်မြင့်8000နဲ့စစ်တရဲ4000ပါဝင်ပါတယ်။အလကတပင်ရွှေထီးရဲ့တပ်မှာစစ်ဦးစီးဖြစ်ရာဇသင်းကြံစစ်ကဲဖြစ်နနာကျော်သူတို့ကိုခန့်အပ်ကာတိုက်စစ်80စစ်မြင့်800နဲ့စစ်တရဲ4000ပါဝင်ပါတယ်။နောက်ချက်တပ်မ12ခုကိုပြည်ပြင်းသရိုးဓမ္မရာဇာကဦးစီးပြီးတောင်ကူပြင်ကမင်းရတဲ့သူတူရင်မနိတူရင်ပုံညလက်ရရဲတိုင်းလဝဲရဲတိုင်းဇရွေမျိုးစားတိတိဇရကျော်တင်တာယာဝရီစာဥဇနာသမင်းတုံစားနနယောတာမြောင်းမြစားပညာလောပတိန်စားတမိန်ပြဲတမိုင်နဲ့ခဲပေါင်စားတမိန်တန်ကျေတို့ပေါင်ပါတယ်ဆရာကိုကြည့်မှဆိုရင်နောက်ချက်တက်မှာတိုက်စင်200စင်မြင့်8000နဲ့စစ်တရ4000ပေါင်ပါတယ်ခုလိုတက်မှာကြီးတွေကိုဖွဲ့စည်းပြီးတဲ့နောက်တက်ကြဲ910ခုဇာမုံလာဇာ73ရက်နေမှာတပင်ရွှေတီဟန်သာရီနန်းတော်ကထွက်ခွာပါတယ်ခုလိုစစ်တိုက်ထွက်နေချိန်မှာနန်းတော်ကိုကောက်ွယ်ဖို့ဒလမျိုးစားသီးဇေယနော်ဝေထာနဲ့ဘကုမျိုးစားပညာအိန္ဒတို့ကိုရဲမှန်ရအလုံးရင်းနဲ့မျိုးဆောင်ထားခဲ့ကရေကစားတစုံတရာရှိခဲ့ပါကအသက်စစ်ကူပေးနိုင်ဖို့ဆလင်းပကံတောင်းတွင်းကြီးမျိုးစားတို့ကိုစစ်တီရဲမှတ်တွေကိုအသက်အနေထားပြင်ထားစီပါတယ်။တပင်ရွှေတီဦးစီးတဲ့ဟန်သာရီတပ်တွေကုန်းချောင်းတိုင်းချစ်တက်လာပြီးမုဒမကနဲ့မော်လမြိုင်ကိုလှေဖောင်အခိုင်အကန့်ပြုတ်လုပ်ပြီးကူးပြီးတဲ့နောက်ယူရီယာကိုတိုက်ဖို့ပြင်ဆင်ပါတယ်။
ကိုပြပြခဲ့တဲ့အကြောင်းအရာတွေကဟန်တာရီယူရီယာစစ်ပွဲကြီးရဲ့ပနာမခြေစင်းမှဖြစ်ပါတယ်။ဆက်ပြောမယ့်အကြောင်းအရာတွေမှာကတော့တမိုင်းရဲ့အငွေ့အသက်တွေကိုအပြည့်အဝခန်းစားစေနိုင်ဖို့လေဒီပဏိတာဦးမောင်ကြီးရဲ့တပင်ရွှေတိဝိတ္တော်ကြီးတဲ့ကအတိုင်းဖော်ပြသွားမှာဖြစ်ပါတယ်။လေဖောင်အဆင့်စဉ်ပြုလို့သောတရာကြီးပြီးစီးသွားသောအခါထိုတရာကြီးပေါ်တွင်စင်တော်ကိုစီး၍တပင်ရွှေတိကမလမြိုင်ဘက်သို့ကူးတော်မူသည်။စစ်ကြီးရံပါလာသောစင်များကများလာသဖြင့်အချို့စင်များမှာထိုတရာကနေမကူးစေဘဲမြညာအရက်ကျင်းတဲ့နေရာကကူးစေသည်။မလမြမျိုးတို့အစုံကြီးကူးမြောက်ပြီးသောအခါမလမြမျိုးသားဗညာဦးနဲ့တကွမူးမအစုံကြီးတွင်ရိုးရရသို့ချီဟန်ရေးဆွေးနွေးတော်မူသည်ဗညာဦးကခီးကျွမ်းကျင်သောသူတို့ကိုချစ်တော်သွန်းစေပြီးလျှင်ရိုးရရပြည်ရိုးရရမျိုးတို့အလျင်မြန်စိုက်တော်မူရန်ကံပူရီစခန်းမြင့်ချီတော်မူရန်တင်ချောင်းကိုလျှောက်တင်လေရာအရင်တပင်ရွှေထင်းနဲ့တကွမူးမဘုရားအပေါင်းကသဘောတူညီကြသည်ဤသို့တိုင်းမဲ့ဆွေးနွေးတော်မူပြီးနောက်ဟန်သာရီနေပြည်တော်၏အရှိတလားမှရှိသောနေပယ်များကိုမလမြမျိုးသားဗညာဦးကညံဝပြပြစွာအုပ်ချုပ်ရမည်ကိုလွှတ်တော်မူပြီးလျှင်မလမြမျိုးမှကံပူရီမျိုးတို့ချစ်တတ်တော်မူသည်ကမ္ဘူရီမှာ15ရက်တိုင်တိုင်ချီမိလေသောယူရီးယားဘီးရင်နန်းတော်မှာမြန်မာဘီးရင်တပင်ရွှေတိအကြီးအကျယ်ချီလာပြီဆိုသောသတင်းကိုကြားလေသည်။တပင်ရွှေတိလည်းအပြစ်မချီဘဲတနေ့လင်းတစ်စကန့်ချာဖြည်းဖြည်းပင်ချီတတ်တော်မူသည်။စကန့်ချာရတိုင်စစ်တီတော်များပျော်ပါလျောင်ပွဲတပင်များကိုတက်တိုင်းတက်တိုင်းခံတော်မူစေသည်။ဒေါ်လာခီးပင်ချီတော်မူရသောကြောင့်ဒေါ်ကြီးတောင်ကြီးစိန်ကြီးမြန်ကြီးများကိုမြင်သည်တွင်လည်းတိုက်စင်အပေါင်းတို့မှလွန်စွာမြှုပ်တူးကြလေသည်။စင်ပေါင်းတို့ကွန်မြူလွန်အာကြီးသည်နှင့်စင်ဝင်းနှင့်စင်ကတ်ဘုံမှုတို့ကအထူးပင်အုပ်ချုပ်၍ချီကြရသည်။စီခါများကိုလည်းရခင်ကပင်တင်ကြွေအစင်သင်ပို့ထားပြီးဖြစ်စီနေစီတီတော်များလည်းရိတ်ခါလုံလောက်စွာအလွန်ပြတ်ပွားကြသည်အလွန်ထူးဆန်းသောတော်ကြီးတောင်ကြီးများကိုတွေ့ကြမြင်ကြသည့်အတွက်ပင်ပန်းခြင်းမရှိကြဘဲအားတက်သရောရှိကြသည်ယူရီးယားမျိုးတော်ရင်းသို့တိုင်အောင်မြမပင်တပင်ရွှေတိအာကြီးအင်ကြီးနဲ့ချီလာပြီးဟုကြားလေရာယူရီးယားပြည်သည်ထိုစီရေးကိစ္စနှင့်ဆက်လျင်း၍မူးမတင်နာပြည်တို့နှင့်တာမင်တော်မူသည့်တွင်မူးမများကရှောက်တင်ကြသည်မှာမြမပင်ချီတက်လာသည်မှာလွန်စွာခီးဝေးလာသည်စင်မြင့်ဘဝများလည်းတော်ကြီးတောင်ကြီးများကိုဖြတ်တန့်ကြုံနေ၍ချီလာရသဖြင့်ပင်ပန်းကြလိမ့်မည်တပင်တပန့်ချီတက်လာသောမြမတက်များကိုကျွန်ုပ်တို့စီချိုတိုက်လျင်မြို့တော်တို့ရအောင်မချီနိုင်ပဲလမ်းစခန်းတွင်ဗျံပရာပြက်စီ၍တပင်ရွှေတိဆုတ်ခွာသွားလိမ့်မည်။တို့ပြည့်စင်မြင့်ဘိုးဘွားများစွာနှင့်မြမတက်တို့ကိုတက်ဦးကကျွေးတိုက်ရန်တင့်လာပါသည်။ဤသို့ရှောက်တင်ချက်တိုင်းယူရီးယားဘီးင်းလည်းနှစ်သက်တော်မူသည့်နှင့်စင်မြင့်ဘိုးဘွားအမြဆူယုံစေပြီးလျင်တားတော်ညီတော်တို့နှင့်ယူရီးယားဘီးင်းကိုယ်တိုင်မြို့ကထွက်၍မြမတက်များကိုကျို့နှင့်လေသည်။တပင်ရွှေတိဘုံတော်ကြောင့်တောသားလဝလူရိုက်များကယူရီးယားများစီချိုနေကြောင်းကိုရှောက်တင်လာကြသည်။ထိုကြောင့်ကိုသိတော်မူသောအခါစစ်တုံးကြောင့်ခွဲရွေရတဲ့များကိုတိုက်မှတင့်မိဟုကြားစီတော်မူပြီးလျင်စီစဉ်တော်မူသည်မှာပြည်ပြင်းသရုတ်ဓမရာဇာကိုဗမှုပြု၍တိုက်စင်တရာစင်မြင့်တထောင်စစ်တရတထောင်နဲ့အလဲအကြောင်းချီ၍ရွေရတများကိုဆင့်ပြူစေ။ရပါတော်ရှင်ရတကိုဗမှုပြု၍ရှင်းဒီတိုင်းတိုက်စင်တရာစင်မြင့်တထောင်စစ်တရတထောင်နဲ့လက်ဝဲကြောင်းချီ၍ရွေရအလိုက်တွင်ဖိ၍တိုက်စေ။ငါပြင်းကတက်တော်များနဲ့လက်ရကြောင်းချီ၍တိုက်တော်မူပြီးဤသို့စီစဉ်တော်မူပြီးလျင်ရဲရဲဝံ့ဝံ့ချီတက်ကြလေသည်။အဲကြောင့်ချီသောသရုတ်ဓမရာဇာသည်ကလွင်ပြင်းမှမြင်းမြတ်ထင်ထင်ရှိလေသည်လဝကြောင့်နဲ့ချီသောရှင်ရထုတ်ဒီကတောတောင်ပုံကွယ်ချီသည်ယူရတော်ဒီလည်းအကြောင်းချီလာသောမြင့်တက်များကိုမြင်လျာစင်ရောမြင့်မှတင့်နေဝင်တိုက်ကြလေသည်ညမမြင့်တက်များကဆော့ခဟန်ပြုတ်၍ပြေးလာသည်တွင်ယူရတော်ကတဟုန်နဲ့ဖိ၍လိုက်တိုက်ကြသည်ယူရတော်စစ်ကြောင်လိုက်သည်တွင်ရှင်ရထုတ်ကတောကနေထွက်ပြီးအနောက်ကနေပန်းပြီးလေယူရတော်များကိုတိုက်လေသည်ဘရင်တပင်ရွှေတိလက်ရကြောင့်တက်လဲထိုခိုက်တွင်မိလာသည်နှင့်နင်း၍တိုက်တော်မူပြန်သည်ထိုကယူရတော်မှစစ်သုံးပတ်ညက်မိသည်နှင့်ကြံရမရဖြစ်ပြီးလျင်ဖျို့ဖျက်ကောက်ကွက်ပြပြပြစီ၍ပြင်းမိပြေးရပြေးကြလေသည်ထိုစစ်ပွဲတွင်ယူရီးယားများများစွာပျက်စီးရှာကြသည်လွတ်သူလည်းလွတ်လေသည်ထိုစစ်ပွဲသည်ကယာစတိန်မြို့သောဌာနတွင်လက်ဦးစွာတွေ့ဆုံတိုက်ခိုက်ရသောပထမစစ်ပွဲဖြစ်လေသည်ယူရီးယားဘီးင်းသားတော်နှင့်ညီတော်ကိုမြမာတို့ကအရှင်ဖမ်းမိလေ၏ယူရီးယားဘီးင်းကိုမူကားမမိလိုက်ခြင်းစီယုံယာစီသမ ्या ရဲမဘိုးဘာအားလုံးနှင့်မြို့တော်သို့အထင်ပြတ်ဆုတ်လေသည်ထိုယာစတိန်ပွဲကိုအောင်းတော်မူရာစင်မြင့်တို့နှင့်တကွတုံမိုက်လူပေါင်းများစွာကိုရတော်မူလိုက်သည်မြို့သူရောက်လျင်အခိုင်အမာစီလုံး၍မြို့ရင်းမှခုခံလေသည်စီဂျိုတိုင်သောယူရီးယားစစ်ကြီးကိုအောင်မြင်ပြီးသောအခါတက်ချရည်မမှုဘဲမြို့ရင်းသို့တိုင်အောင်အပြင်းချီ၍လိုက်တော်မူသည်မြို့သို့ရောက်သောအခါဆိုင်းတော်ခြင်းမရှိဘဲမြို့ကိုတဟုန်တို့တိုက်ခိုက်တော်မူရာယူရီးယားမြို့သည်ခိုင်ခန့်လုံသည့်အပြင်မြို့ထိပ်ကစစ်သည်တို့လည်းလက်နက်အစုံးလင်းနဲ့ရဲရွံစွာခုခံသောကြောင့်လွယ်ကူစွာရတော်မူခြင်းယူရီးယားမြို့သည်ရေဝင်းရံလျက်ရှိသည့်ပြင်မြို့တိုင်းလည်းမြင့်သည်ဥရောပတိုင်းမှသမောနှင့်လာရောက်ကြသောကလပ်ဖြူလူမျိုးတို့ကယူရီးယားတို့နှင့်စိတ်တူစွာခုခံကြသောကြောင့်မြို့ကိုပေါက်အောင်မဖောက်နိုင်ပဲရှိလေသည်လွယ်ကူမြို့ကိုမရသဖြင့်စစ်သည်တို့များမြို့လေးမျက်နှာတွင်လုံကြုံစွာဝန်းရံ၍ထားမိဟုအမိန့်တော်ထုတ်ပြန်သည်နှင့်ယူရီးယားမြို့ကိုဝိုင်း၍ထဝင်းကျင်မှဝိုင်းရံ၍နေကြလေသည်။လက်တွင်းသို့ကြသောကြက်ကဲ့သို့ယူရီးယားတစ်မျိုးလုံးအမိခံ၍နေရလေသည်။ထို့သောပြင်အမိခံရသောလည်းယူရီးယားဘီးင်းကလက်မလျှော့ခြင်း။ခုခံမြေတိုင်းခုခံနေလေသည်။ဒလတနံဝန်းရံလုံကြံပါသောလည်းမြို့ကိုမရသည်နှင့်ဘီးင်းတပင်ရွှေတိသည်မူဝတ်များကိုခေါ်၍တိုင်းမင်းတော်မူသည်တွင်ရောက်မတော်ရှင်ရထုတ်ကယခုမြို့ရင်းကိုတိုက်ခိုက်၍မရဘဲရှိနေသည်မှာမြို့ရိုးလည်းမြင့်၍လုံကြုံပါသည်။မြို့ရိုးတွင်နိုင်ငံခြားသားတို့နှင့်တကွစစ်သည်ရဲမှန်လည်းများပြားလာသည်။ဆိုင်ရခလည်းလုံလောက်ရန်ရှိပါသည်တို့ပြည့်ဝင်းရရဲ့နေချင်းဖြင့်အချင်းကုန်မကုန်စီပဲမြို့ရင်းမှာခွာ၍မြို့ရများကိုတိုက်ရန်တင့်ပါသည်ကမန်ပိုက်မြို့တောက်ကတဲ့မြို့ပိတ်တလောက်မြို့များကိုတိုက်ခိုက်သိမ့်ပိုက်တော်မူပါလျင်
ယူရီးယားဘီရင်နဲ့တကွယူရီးယားမျိုးလက်တော်ကလွတ်မြေမဟုတ်ပါဤကဲ့သို့နားတော်သို့ရှောက်လေရှင်ရထူရှောက်တဲ့ချက်များကိုမူမတ်များနဲ့တကွဘယင်ပါနှစ်သက်ကြသောမူသည်နဲ့နောက်တစ်နေ့နဲ့ဆော့ဆော့တွင်ရန်တပ်များကိုနှုတ်၍ကမ္ဘာပိုက်သို့ခြိတော်မူသည်မြမဘီရင်တပည့်ရွှေတိတက်ကိုနှုတ်၍ခြိတော်မူသည်တွင်ယူရီးယားဘီရင်ကအားလျော့၍ပြန်သွားတော်မူပြီဟုထင်သောကြောင့်စစ်သုံးချောင်းခွဲ၍နောက်ထပ်လိုက်တိုက်လေသည်စစ်သုံးချောင်းခွဲ၍လိုက်ပုံမှာယူရီးယားဘီရင်ညီတော်အော်ယာပိတ်သလောင်နဲ့အောက်ပြဆက်ကီတို့ကတတက်ယူရီးယားဘရင်တမန်အော်ယာ၎င်းအိမ်နဲ့အော်ယာရန်တို့ကတတက်ယူရီးယားဘရင်ကိုတိုင်ကတတက်ဒီသုံးတပ်တွင်စစ်မြေဘိုဘာလက်နက်ကိရိယာလုံလောက်စွာနှင့်နောက်ထပ်လိုက်လေသည်ဘရင်တပည့်ရွှေတိသည်ကမန်ပိုက်သို့မရောက်ခင်ယူရီးယားစစ်မြေလိုက်လာကြောင်းကိုကြားသိရသောမူလျာရှစ်သို့တို့၏ချီတော်မူပဲကြားရရဌာနမှာပင်စစ်စခန်းချတော်မူသည်တပ်စခန်းချတော်မူပြီးလျင်တပ်စစ်ကြောင်း၃ကြောင်းစီရင်တော်မူသည်မှာရှင်ရထုတ်ကိုဗိုလ်မှူးခန့်၍တပ်ပေါင်း၅တပ်တိုက်စင်၁၀၀စစ်မြေ၁၀၀၀စစ်သည်9000နဲ့အလေချောင်းချီစေဆော်လကောင်းအင်ကိုဗိုလ်မှူးခန့်၍တပ်ပေါင်း9တပ်တိုက်စင်100စစ်မြေ1000စစ်သည်9000နဲ့လက်ဝဲချောင်းချီတက်စေရဲတင်ရန်ကိုဗိုလ်မှူးခန့်၍တပ်ပေါင်း9တပ်တိုက်စင်100စစ်မြေ1000စစ်သည်9000နဲ့လက်ဝဲချောင်းချီတက်စေဤသို့အမိန်တော်ချပြီးလျင်စစ်သုံးချောင်းခွဲ၍ရှေးဦးစွာတင်ကြွေ၍လွှတ်တော်မူသည်စစ်သုံးချောင်းလည်းယူရီးယားတို့နှင့်ရင်ဆိုင်တွေ့အောင်ပြန်၍ချီတက်ကြလေသည်ဘင်းတပိရွှေတိသည်ကအရ9000ရှိသောဇေယဒိတာမီသောစင်တော်ကြီးကိုစီး၍မင်းမြောက်တန်းစားစင်တော်မူလျက်မင်းခမ်းမင်းနာနှင့်စစ်သုံးချောင်းနောက်ကကြီးကျယ်ခန်းနာစာချီတော်မူသည်စင်တော်ကြီးရှင်းနောက်ဝဲလျာတို့တွင်ဥရောပတိုက်သားကလပ်ဖြူ300တို့ကိုတနတ်ကိုစီနှင့်ဝန်းရံ၏လိုက်စီသည်ယူရီးယားတို့သည်ရွှေတိချီတော်မူရာတွင်ဥရောပတိုက်သားအမှုသားများပါချောင်းနှင့်အထင်ရှားပင်ဖြစ်လေသည်ဘယင်တပင်ရွှေတိ၏လက်ဝဲကတောင်ကိုပြင်မင်းရဲ့တည့်ရသူသည်နာဂဝရမြည်သောစင်ကြီးကိုစီး၍တိုက်စင်50စင်မြင့်300စစ်တရ1000ခွဲနှင့်လိုက်ရသည်လက်ရာကိုပြည့်ပြည့်သရုဓမရာဇာသည်ရဲထုတ်မင်္ဂလာမီသောစင်ကြီးကိုစီး၍တိုက်စင်50စင်မြင့်300စစ်တရ1000ခွင်းနှင့်လိုက်ရသည်နောက်တော်ကတမိန်ပြဲတပိုက်သည်ရန်ကမ်းမှန်အမည်သောစင်ကြီးကိုစီး၍တိုက်စင်50စင်မြင့်300စစ်တရ1000ခွင်းနှင့်လိုက်ရသည်ဤခါ၌ချီတော်မူသောခန္ဓာမှာလွန်စွာပင်ကြီးကျယ်ခန္ဓာလာပသည်ချီ၍တတိုင်းခန့်ရောက်လျင်ပင်တပင်ရွှေတိသည်ယူရီးယားတပ်များကိုကိုတော်တိုင်တိုက်တော်မူသောဆန္ဒဖြင့်ရဲရော်တာမီသောမြင့်တပ်ဘူးကိုခေါ်တော်မူပြီးလျင်ရပါတော်ရှင်ရထုတ်တပ်ကိုအမြန်မိအောင်မြင်းဆန့်၍သွားရှင်ရထထံသို့ရောက်လျင်ယူဒတမားနှင့်တွေ့တော်လဲမတိုက်နိုင်အောင်ငါကိုငံ့အောင်ငါရောက်တော်မူမှကိုတော်တိုင်တိုက်တော်မူပြီဤကဲ့သို့အမိန်တော်ပြန်ချေးဟုဆေးလွတ်တော်မူလိုက်လေသည်ဆေးလွတ်သောရဲရော်တာလဲမြင်းနဲ့အပြင်းဆိုင်နေပြီလျင်ရှင်ရထနာခံရန်အမိန်တော်ကိုပြန်လေသည်ရှင်ရထလဲရိုးသေးစွာလက်အုပ်ချီမွေ့၍အမိန်တော်ကိုနာခံနေရလေသည်ဒီညမှာဘင်းနာဝနာဟုတိုက်ပွဲမှာကလေးကမင်းမိတ်ကိုလွန်ဆန်ထားဘူးတာဖြစ်တဲ့အတွက်အခုမှရသူ့အတွက်အတိတ်အဆောင်မခံတဲ့အခြေအနေပဲဖြစ်ပါတယ်